မလေးရှားဝန်ကြီးချုပ်ဟာ나디라자ဟာလွန်ခဲ့တဲ့2နှစ်က၎င်းရဲ့အစိုးရပြုတ်ကျသွားတဲ့အထိဥတည်သွားစေခဲ့တယ် ဝမ် MDB ငွေကြေးအစုတော်ပုံနဲ့ဆက်ဆက်နေတဲ့အကျင်းပြတ်မှုစွဲချက်တွေနဲ့ဇူလိုင်လ28ရက်နေ့မှာထောင်နဲ့ချီတဲ့နှစ်ချမှတ်ခံခဲ့ရပါတယ်။ဝမ်မလေးရှားဒေဗလော့ပ်မန့်ဘာဟတ်ကုမ္ပဏီမှယင်း í မြုပ်နယ်ထားတဲ့အစိုးရပိုင်းရန်ပုံငွေကိုခိုးယူမှုနဲ့ဆက်ဆက်နေတဲ့အမှုများစွာတွေကပထမဆုံးအမှုရဲ့စွဲချက်6ခုဇလုံနဲ့ပတ်သက်ပြီးအပြစ်ထင်ရှားကြောင်းတင်ညာခံခဲ့ရပြီးတဲ့နောက်ဝမ်ဂျီကျောက်ဟောင်းဟာငွေဒဏ်ဒေါ်လာ300နီးပါးလဲချမှတ်ခံရဖို့ရှိနေပါတယ်။ အတား68နဲ့အရွယ်ရှိတဲ့ဝင်ကြီးချုပ်ဟောင်းဟာတရားသူကြီးရဲ့စီရင်ချက်ကိုကန့်ကွက်ထားပြီးအချိန်ကြာမြင့်မဲ့အယူခံဝင်ရေးလုပ်ငန်းစဉ်မပြီးမချင်း၎င်းကိုအာမခံနဲ့အပြည့်အဝညီထိုင်ွင့်ပြုသွားမှာဖြစ်ပါတယ်။나ဂျီဟာမလေးရှားအစိုးရရဲ့ယင်းနီမြုံနှံမှုကုမ္ပဏီမှာဒေါ်လာဘီလီယံချီခိုးယူခံခဲ့ရပြီးအဲ့ဒီငွေတွေကိုအဆင့်မြင့်အိမ်ခြံမြေတွေဒါမှမဟုတ်ဈေးကြီးတဲ့အနှုပညာပစ္စည်းတွေဝယ်ယူတဲ့အထည်တုံးဆွဲခဲ့တာဖြစ်ပါတယ်။အမေရိကန်ယင်းနီမြုံနှံမှုပန် 골맨사하래ငွေကြေးအရှုပ်တော်ပုံမှာပုံဝင်ပသက်ခဲ့ပါရီ ဒါကြောင့်ဂိုမန်ဆက်ဘတ်ဟာအမေရိကန်နဲ့မလေးရှားနှစ်နိုင်ငံဇလုံးရဲ့ကြီးလေးတဲ့တန်ငွေတွေ6မှတ်ခံရဖို့ရှိနေပါတယ်။အဆိုပါနိုင်ငံပိုင်းမှာရံပုံငွေတွေခိုးယူတယ်ဆိုတဲ့ကိစ္စဟာမလေးရှားပြည်သူတွေကိုအမျက်ဒေါသထွက်စေခဲ့တာကြောင့်2018ရွေးကောက်ပွဲမှာ나ဂျေရဲ့ကာလာရှီအုပ်ချုပ်နေတဲ့ညွန်ပေါင်းအစိုးရဟာအန်အာတင့်ပွဲရှုံ့နှိခဲ့ရပါတယ်။2018ရွေးကောက်ပွဲမှာရှုံ့နှိခဲ့ပြီးတဲ့နောက်나ဂျေဟာဖန်စည်းခံခဲ့ရပြီးစွဲချက်ဒါသာစင်လောက်နဲ့ရင်ဆိုင်ခဲ့ရပါတယ်။ ကော်လာလန်ပူဗဟုတရားရုံကတရားသူကြီးမိုဟာမက်ဂါစာလီက나ဂျီဟာ 1MDB ကုမ္ပဏီထံမှ ringgit 42သန်းဒေါ်လာ၉သန်းကို၎င်းရဲ့စီးင်းနေကိုလွှဲပြောင်းခဲ့ရတဲ့ပတ်သက်တဲ့စွဲချက်ခွနခုစလုံးအတွက်အပြစ်ထင်ရှားနေကြောင်းကြေညာခဲ့ပါရီဖောက်ခင်းတဲ့ဥလေးတို့နှစ်ဦးစလုံးမလေးရှားဝင်ကြီးချုပ်တွေဖြစ်ခဲ့လို့ဝင်ကြီးချုပ်မျိုးရိုးကလာသူလို့ဆိုနိုင်တဲ့나ဂျီဟာအမကျူးလွန်ခဲ့ခြင်းမရှိကြောင်းပြင်းပြင်းထန်ထန်ငြင်းဆန်ခဲ့ပါရီ အနာလွဲသုံးစားလုံးမှုယုံကြည်မှုကိုရာဇဝတ်မြောက်ချိုးဖောက်မှုတရားမဝင်ငွေတွေကိုတရားဝင်ငွေအဖြစ်ပြောင်းလဲမှုလို့အပောင်းအခံဆွဲချက်အတည်အပြီးအတော့ပြစ်မှုထင်ရှားနေကြောင်းတွေ့ရှိခဲ့ပြီးတဲ့နောက်တရားသူကြီးက나ချုပ်ကိုပြစ်မှုတစ်ခုစီအတော့ထောင်နှံ၁၂နှစ်မှ၁၂နှစ်အထိချမှတ်ခဲ့တာဖြစ်ပါတယ် ပြက်တံတွေကိုတပောင်းထဲကြာခံရမှာဖြစ်လို့၎င်းဟာထောင်းနှဲထဲမှာဆန်းနှစ်နေနေထိုင်ရမယ့်သဘောဖြစ်ပါတယ်။ဒီကနေ့တရားယုံရဲ့송ဖြတ်ချက်ကိုကျွန်တော်နှောင်းလိုက်ရပါတယ်။ဒါပေမဲ့အယူခံယုံကအယူခံဝင်သွားမှာပါလို့စီရင်ချက်ချမှတ်ပြီး나지ကတရင်တော့ဒီကိုပြောပါတယ်။တရားယုံအပြင်ဘက်ကဒေါ်လာထွက်နေတဲ့나지ထောက်ခံသူအများပြားကတော့나지တတ်တော်ရကြောရှိပါစေလို့အော်ဟစ်ခဲကြပါတယ်။ဒါဟာအစိုးကြီးမဟုတ်ပါဘူး။ကျွန်တော်အပြစ်မရှိဘူးလို့ယုံကြည်ပါတယ်လို့လည်း၎င်းကပြောကြားခဲ့ပါတယ်။